မင်္ဂလာပါမြစီမောင်ရေဒီယိုကနေကြိုဆိုပါရယ်မြစီမောင်ရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်ကျမတို့ရဲ့မြစီမောင်ရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 73.8 မဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီမြစီမရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရယ်။ဧပြီလ23ရက်နေ့စနေနေ့ညဘက်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ငုခတ်တာပါ။ဒီကနေ့ညမှာတော့ဟာခါမှာပြည်နယ်ဝင်ကြီးတွေစီးလာတဲ့ရင်တိုက်ခိုက်ခံရပြီး6ဦးဒဏ်ရာရကပြည်နယ်လူမှုရေးဝင်ကြီးနဲ့ဇနီးဒဏ်ရာပြင်းထန်စွာရရှိသွားတဲ့တဲ့နဲ့အတူနေဆက်ဒေတာကလူမှုအရေးကိုထိုင်းစိုးရပါဝင်မဟာမိတ်အဖွဲ့အစည်းတွေအားလုံးနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ KNU သဘောထားထုတ်ပြန်လိုက်တဲ့တဲ့နဲ့ပါဝင်နောက်ဆုံးရပြည်တွေတဲ့နဲ့ကိုနားဆင်ကြပါမယ်အဲ့နောက်မှာတော့တပတ်တွင်းကထူးခြားနိုင်ငံတကာတဲ့တချို့ကိုကောက်နှုတ်ထုတ်လွှင့်သွားမှာပါဒီကနေ့ရဲ့တဲ့နဲ့လောအစီအစဉ်မှာတော့မဟာတကြံကာလရောက်ရှိပြီးဖြစ်တာကြောင့်တော်လိုင်းရေးတပ်ဖွဲ့ဝင်တွေရဲ့တင်းကြံတန်ချက်ကိုတင်ဆက်ပေးချင်ပါတယ်အဲ့နောက်မှာတော့အပတ်စဉ်ကဏ္ဍအစီအစဉ်ဖြစ်တဲ့တန်စင်းအစီအစဉ်ကိုလည်းနားဆင်ရဖို့ရှိပါတယ်။နောက်ဆုံးမှာတော့တိုင်းရင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ VNI Radio အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါ။ဂျူးချဲနဲ့အတူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါ။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်။ကျမကတော့ဂျူးချဲပါ။ချင်းမီနယ်ဟာကာမြို့မှာပြည်နယ်ဝန်ကြီးတွေစီးလာတဲ့ကားနှစ်စီးကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့ဟာကာတာဝန်ရှိသူစီကသိရပါတယ်။ကားပေါ်ပါလာတဲ့သူ6ဦးဒဏ်ရာရတဲ့အထက်ကနေပြည်နယ်လူမှုဝန်ကြီးဦးဝင်းစောဦးနဲ့ဇနီးကတော့ဒဏ်ရာပြင်းထန်တယ်လို့သူကဆိုပါတယ်။ဧပြီလ12ရက်နေ့မနက်9နာရီခွဲလောက်မှာပြည်နယ်ဝန်ကြီးရင်းရုံးတက်ဖို့ဝန်ထမ်းအရာကနေကားနှစ်စီးနဲ့လာနေတဲ့အချိန်မှာဟာခါမြို့မြို့သက်ရက်ွက်လမ်းစုံမှာတိုက်ခိုက်ခဲ့တာဖြစ်တယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့ဟာခါတမဟာမှုကမြစ်စမာကိုပြောပါရယ်။ပြည်နယ်တစ်ခုလုံးရဲ့ဝန်ကြီးတွေကိုစစ်ဆင်ရေးလုပ်သွားတာဖြစ်ပြီးထိရောက်မှုတိတ်မရှိပေမဲ့ထိခိုက်ဒဏ်ရာတွေရတာကြောင့်စေယုံမှာခွဲစိတ်မှုတွေလောက်ရတဲ့အကြောင်းနဲ့လူမှုရေးဝန်ကြီးနဲ့သူ့အမျိုးသမီးကဒဏ်ရာပြင်းထန်ပြီးဒဏ်ရာခွဲစိတ်မှုမှလည်းအခြေအနေမကောင်းဘူးလို့တမဟာမှုကဆိုပါတယ်။ချင်းကာကိုရေးတပ်ဖွဲ့ဟာခါမျိုးရဲ့မျိုးရင်းစစ်စင်ရေးအတွင်စစ်ကောင်စီခန့်အပ်တဲ့စီးပွားနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီး၊ပြည်နယ်လူမှုရေးဝန်ကြီး၊ပြည်နယ်လူမှုရေးဝန်ကြီးရဲ့ဇနီး၊ပြည်နယ်လူမှုရေးဝန်ကြီးရဲ့ယမောင်း၊ပြည်နယ်လုံခြုံရေးနဲ့နေဆက်ရေးရောင်းဝန်ကြီးရဲ့ကိုပိုင်လုံခြုံရေးတာဝန်ယူသူစစ်ကောင်စီတပ်သားတအူးနဲ့ရဲတပ်သားတအူးတို့ဟာတိခိုက်ဒဏ်ရာတွေအတိအသေးရရှိသွားတာဖြစ်တယ်လို့ဆိုပါတယ်။ပြည်နယ်လူမှုရေးဝန်ကြီးနဲ့သူ့ရဲ့ဇနီးတို့ကတော့ရံဘတ်ကြောကုန်းတွေမှာကြည်စံထိမှန်ဒဏ်ရာတွေရရှိထားပြီးခွဲစိတ်ကူတာမှုနှစ်ကြိမ်စီခံယူခဲ့ကြပြီးတော့ဒဏ်ရာပြင်းထန်စွာရရှိထားတယ်လို့သတင်းရင်းမြစ်တွေကစုံစမ်းသိရှိရတယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့ဟာခါတောင်းဝန်ရှိသူကဆက်ပြောပါတယ်။ပြီးခဲ့တဲ့ဧပြီလ12ရက်နေ့မနက်ပိုင်းမှာမြို့သက်ရက်ွက်ပမာမိနစ်30လောက်ပြစ်ခတ်တန်းတွေကြားနေရပြီးစစ်ကောင်စီတပ်ရဲ့ရုံးတောင်ပေါ်စခန်းကလည်းလက်နက်ကြီးနဲ့ပစ်ခုခဲ့သေးတယ်လို့ဟာခါမြို့နယ်ဒေသခံတဦးကဆိုပါတယ်။ဟာခါမြို့ပေါ်မှာစစ်ကောင်စီခန့်ပြည်နယ်ဝန်ကြီးနှစ်ဦးဟာရုံးတက်ဖို့သွားနေတဲ့လမ်းမှာတိုက်ခိုက်ခံရတာကြောင့်ထိခိုက်ဒဏ်ရာတွေရရှိသွားတယ်လို့လည်းချင်းလူအခွင့်အရေးအဖွဲ့ CHRO ကဧပြီလ12ရက်နေ့ညပိုင်းမှာသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့မတ်လ6ရက်နေ့မှာလဲဟာခါမြို့မှာရှိတဲ့နေဆက်ဒေတာတိုင်းရင်းသားလူမျိုးတွေဖွံ့ဖြိုးရေးသင်တန်းကျောင်းနတလာမှာလုံခြုံရေးယူထားတဲ့စစ်ကောင်စီလက်အောက်ခံရဲအရာရှိတဦးအပါအဝင်5ဦးကိုသူတို့ကန်ဆောင်တဲ့လက်နက်တွေနဲ့အတူဖမ်းဆီးထိန်းသိမ်းခဲ့သေးတယ်လို့ချင်းကောင်ဝေးတပ်ဖွဲ့ဟာခါစီကသိရပါတယ်ရှင်တိုင်းမြန်မာကရင်ပြည်နယ်နေဆက်နှစ်ဖက်လုံးမှာနေထိုင်နေပြည်သူတွေရဲ့လုံခြုံရေးအပါအဝင်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများရရှိရေးအထူးအလေးပေးဆောင်ရွက်သွားမှာဖြစ်ကြောင်း KNU ကထုတ်ပြန်ပြောဆိုလိုက်ပါတယ်။မြောက်ရီမြို့မှာအုပ်ချုပ်ရေးလုပ်ငန်းစဉ်တွေလှုပ်ဆောင်သွားမဲ့ KNU အနေနဲ့တိုင်းကရင်နေဆက်မြင်းရဲ့နှစ်ဖက်လုံးမှာနေထိုင်နေပြည်သူတွေရဲ့လုံခြုံရေးငြိမ်းချမ်းရေးနေဆက်တည်ငြိမ်ရေးနဲ့လူသားချင်းစာနာထောက်ထားတဲ့အကူအညီတွေရရှိရေးဆိုင်ရာခံရတွေအတွက်နေဆက်မှာရှိတဲ့ကရင်အဖွဲ့အစည်းတွေအပါအဝင်တိုင်းနိုင်ငံအစိုးရပြည်တွင်းပြည်ပမဟာမိတ်အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးအနှစ်သာရရှိတဲ့ပူးပေါင်းဆောင်ရွက်မှုတွေပြုလုပ်နိုင်ရေးအထူးအလေးထားကြိုးပမ်းအားထုတ်သွားမယ်လို့ KNU ကသဘောထားထုတ်ပြန်ပါတယ်။စစ်ကောင်စီဟာမြောက်ရီမြို့နယ်တဝိုက်ကအရှိတောင်တိုင်းစစ်ဌာနချုပ်ရခတာလောက်ခံတင်ငန်းညီနောင်ပြူဟာခမရ395 396 395စတဲ့တင်ငန်းညီနောင်ခြေဆိုင်တပ်ရင်းတွေနဲ့မြောက်ရီမြို့ဆောင်တပ်ခလာရ295ကိုဆုံးရှုံးထားတာပါ။အဲ့ဒီတပ်ရင်းတွေကိုပြန်လည်ရယူရင်းနဲ့မြောက်ရီဒေသကိုလက်မလွတ်ရေးအတွက်မြေပြင်စစ်ကို
စစ်ကြောင်းတွေပြပုတ်ပေးနေပြီးခလာရ295ကနေထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတချို့ဟာထိုင်းမြန်မာချစ်တီရီတရားအမှတ်2မှာရှိနေတာကြောင့်မြဝရီဒေတာဟာလုံခြုံရေးအတွက်စိတ်ချရတဲ့အနေအထားမရှိသေးတဲ့ကြောင့် KNU ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ KNU, KNL, KNDO, PDF ပူးပေါင်းတပ်ဖွဲ့တွေကမြဝရီဒေတာကိုလုံခြုံရေးစိတ်ချရတဲ့အနေအထားတစ်ခုရအောင်ဆက်လက်လှုပ်ဆောင်နေပြီးစိတ်ချရတဲ့အနေအထားရောက်ပါကမြဝရီမြို့မှာအုပ်ချုပ်ရေးတရားဥပဒေစိုးမိုးရေးပြည်သူဝန်ဆောင်မှုလုပ်ငန်းတွေနဲ့ကုန်စည်စည်းစင်းရေးလုပ်ငန်းတွေအပြင်တရားမဝင်လုပ်ငန်းတွေကိုတားဆီးတဲ့လုပ်ငန်းစဉ်တွေကိုလှုပ်ဆောင်သွားမယ်အကြောင်း KNU ကဆိုပါတယ်။ဒါ့အပြင် KNU အနေနဲ့ဆက်နာရှင်စနစ်ဖယ်ရှားပြီးအယက်သားဦးဆောင်တဲ့ Federal Democracy နိုင်ငံအသစ်ထူထောင်ရေးအတွက်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေဒီမိုကရေစီမဟာမိတ်အဖွဲ့တွေနဲ့အတူဆက်လက်တိုက်ပွဲဝင်နေမှာဖြစ်ကြောင်းနဲ့ကော်တူးလိပ်ပြည်သူတွေနဲ့မြန်မာပြည်သူတရက်လုံးကလည်းဆက်လက်ပါဝင်တိုက်ပွဲဝင်ဖို့ KNU ကတိုက်တွန်းထားပါတယ်ရှင်။မန္တလေးကကြမ်းမှာအထင်ကရတစ်ခုဖြစ်တဲ့ဈေးကျူသူတကြံမန်တပ်ဖွဲ့မွဲကိုဧပြီလ23ရက်မနက်8နာရီမှာပြုတ်လုခဲ့တာမှာလူမစီကားခဲ့ဘူးလို့ဒေသခံတွေကပြောပါရတယ်။တိုင်းဆက်ဝန်ကြီးတွေလုပ်ငန်းရှင်ကြီးတွေနဲ့နမဲကြီးအမှုပညာရှင်တွေအပြင်ဈေးကျူသူတွေရဲ့ဖျော်ဖြေမှုတွေကြောင့်အဲ့ဒီမန်တပ်ဖွဲ့မွဲလူစီကားခဲ့ပေမဲ့လေစစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှာဈေးအကျိုးတော်ဆောင်တဲ့ခရိုင်အုပ်ချုပ်ရေးမှုတွေပဲဖွဲ့မွဲကိုတက်ရောက်ခဲ့ပြီးတော့လူစီကားမှုလည်းမရှိတော့ဘူးလို့ဒေသခံတွေကသိရပါရတယ်။ဖွံ့ဖွဲကိုလာရောက်ဖျော်ဖြေတဲ့နမဲကြီးမြို့မငွေငန်းအလှပြရှင်လဲအပိကြည့်ရှုသူမရှိပဲဖျော်ဖြေသွားရပါတယ်။အဲ့ဒီမန်တပ်ဖွံ့ဖွဲမှာစစ်ကောင်စီအလို့ကြဆောင်ရွက်ပေးသူတွေနဲ့ဖိတ်ကြားထားသူတွေဂျက်ကားတွေနဲ့အလဲခိုင်းထားသူတွေပဲရှိပါတယ်။မန္တလေးကကြမ်းမှာစီကားလေးရှိတဲ့နေရာတွေဖြစ်တဲ့ကျုံပေတောင်သမန်းနဲ့ကံပတ်လမ်းတွေမှာလည်းလူနေပါနေတာပါ။မန္တလေးကကြမ်းမှာကားဆိုင်ကလေးနဲ့လဲမဲ့သူတွေဟာမဟာမြတ်မုနိဖရာနဲ့မန္တလေးတောင်ချေကဘိုးဘိုးကြီးနဲ့နန်းမှာအန္တရာယ်ကင်းစေဖို့အတွက်မိမိတို့အသုံးပြုတဲ့ရင်တွေကိုကတော့ဥတိုက်ပြသကြတဲ့ဓလေလည်းရှိပါတယ်။အဲ့ဒီနေရာတွေမှာလည်းဥတိုက်ကတော့တဲ့ရင်တွေနဲ့ပါနေပါတယ်ရှင်။ရခိုင်ပြည်နယ်မောင်တော်မြို့ကစစ်ကောင်စီရဲ့ကြိမ်ချောင်းပြူဟာကိုပြီးခဲ့တဲ့ဧပြီလ12ရက်ကအာရခတပ်တော် AA ကအပိသက်သိမ်းပိုက်နိုင်ခဲ့ကြောင်း AA ကထုတ်ပြန်ပါတယ်။ကြိမ်ချောင်းပြူဟာကုန်းဟာနေချဆောင်ရဲတပ်ဖွဲ့ခွဲနခခခုနှစ်ဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်100ကျော်နေချဆောင်တပ်ဖွဲ့ဝင်400လောက်နဲ့အတူသူတို့ရဲ့မိသားစုဝင်တွေ150လောက်ရှိတဲ့စခန်းကြီးတစ်ခုပဲဖြစ်ပါတယ်။အဲဒီစခန်းကို AA ကလအတန်ကြာဝင်းရဲ့ပိတ်ဆို့ဖြတ်တောက်ထားပြီးတဲ့နောက်ပြီးခဲ့တဲ့မတ်လ23ရက်နေ့မှာထိုးစစ်ကိုအရှိန်ဟုန်မြင့်တင်ခဲ့ကြောင်းထုတ်ပြန်ချက်ဖော်ပြထားပါတယ်။အဲ့ဒီစကန်မှာပြူဟာမုဒုဗိုလ်မှူးကြီးမင်းစိုးနဲ့ဒုဗိုလ်မှူးကြီးရဲမှူးကြီးဝင်းမြင့်အောင်တို့ဦးဆောင်ပြီးထိုးစစ်ကိုအသေးအတန်ခုခံခဲ့ကြောင်းအေအေကဆိုပါတယ်။စကန်သိန်းတိုက်ပွဲမှာစစ်ကောင်စီအဖွဲ့ဝင်အများများကြရှုံးပြီးတုံပန်းတချို့နဲ့သူတို့ရဲ့မိသားစုဝင်တချို့ကိုဖမ်းဆီးရမိခဲ့ကလက်နက်ခဲယမ်းများစွာကိုလည်းသိမ်းဆီးရမိခဲ့တယ်လို့အေအေကထုတ်ပြန်ပါတယ်။ဒါ့အပြင်စကန်သိန်းတိုက်ပွဲမှာအေအေဘက်ကလည်းကြဆုံးသူတွေရှိနေတယ်လို့ဖော်ပြထားပြီးအရေးအတွက်ကိုတော့ဖော်ပြထားတာမရှိသေးပါဘူး။ရခိုင်ပြည်နယ်ကစစ်ကောင်စီရဲ့လက်နက်ချအညံ့မခံသေးတဲ့အန်းဌာနချုပ်ဘူတီတောင်ကစကခ15ဌာနချုပ်နဲ့တောင်ကုတ်ကစကခ9အပါဝင်လက်ကျန်စခန်းတိုင်းကိုဆက်လက်ထိုးစစ်ဆင်မှာဖြစ်ပြီးအမြင့်ဆုံးလက်နက်ချဖို့အေအေကသတိပေးထားပါဗျ။အနောက်ပိုင်းတိုင်းစစ်ဌာနချုပ်နာပခတရှိတဲ့အမ်းမြို့မှာလည်းဧပြီလ10ရက်ညနေပိုင်းကလုံကြီးရွာရဲ့အနောက်ဘက်မှာစစ်ကောင်စီရဲ့အင်အား50လောက်ပါတဲ့စစ်ကြောင်းနဲ့အေအေတပ်တို့နိုင်ဝက်လောက်ကြာတိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်။အဲ့ဒီပြင်းထန်တိုက်ပွဲအတွင်းစစ်ကောင်စီဘက်ကနေအထိခိုက်အကြဆုံးများပြီးနာပခဌာနချုပ်တရှိရာအမ်းမြို့ကိုပြန်လည်တက်ဆုပ်သွားကအေအေမှလည်းထိခိုက်ဒဏ်ရာရရှိသူအချို့ရှိကြောင်းသိရပါဗျ။ဒါပြင်ဧပြီလ17ရက်နေ့မနက်ပိုင်းကအမ်းမြို့နယ်မှာ၎င်းဧပြီလ10ရက်နေ့ကမောင်းတော်မြို့နယ်မှာ၎င်းနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိကြောင်းအေအေကဆိုပါတယ်ရှင်။ကရနေပြည်နယ်ဘော်လခဲမြို့ကနေဖားဆောင်မြို့ကိုစစ်ကူလာတဲ့စစ်ကောင်စီစစ်ကြောင်းကိုတော်လင်ပူပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့ရမှာတရင်မှုအပါဝင်စစ်ကောင်စီတပ်သား56ဦးဖမ်းဆီးရရှိပြီးလက်နက်ခဲယမ်းတွေလည်းသိမ်းဆည်းရရှိထားတယ်လို့ရှေးရန်သတင်းရင်းမြစ်နဲ့ကရနေပြည်လူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦးကလလတာစီကသိရပါဗျ။ဘော်လခဲကနေစစ်ကြောင်းထိုးလာတာဖြစ်ပြီး109ယောက်မှ9ယောက်ပဲလွတ်သွားတဲ့အကြောင်းကလလတာကဒုတရင်မှုတစ်ယောက်ကမင်းစမကိုပြောပါဗျ။အင်အားတရကိုပါတဲ့စစ်ကောင်စီစစ်ကြောင်းကိုတလင်ပူမောင်းတပ်ဖွဲ့ကဧပြီလ17ရက်နေ့မှာကြားဖြတ်တိုက်ခိုက်ခဲ့ရာမှာ56ဦးအရှင်ဖမ်းမိပြီး9ဦးလွတ်မြောက်သွားကစစ်တဲ့သူတွေမှာတိုက်ပွဲအတွင်းမှာသေဆုံးသွားပြီဖြစ်တယ်လို့သိရပါတယ်။အဲ့ဒီစစ်ကြောင်းမှာစာကခါနှစ်လက်အောက်ခံတပ်ရင်းတွေနဲ့တမ66လက်အောက်တပ်ရင်းကစစ်ကောင်စီတပ်သားတွေအပါအဝင်အရာရှိအဆင့်တွေပါရှိတယ်လို့သိရပါတယ်။
လက်ရှိမှာဖားဆောင်မျိုးတွေကိုစစ်ကောင်စီလက်လွတ်ထားပြီးဖားဆောင်အခြေဆိုင်ခလာရ134နဲ့ခလာရ135တပ်စခန်းနှစ်ခုပဲကျန်ရှိနေပြီးတော့အဲ့ဒီစခန်းတွေရဲ့ကာကင်းစခန်းတွေကိုလည်းတော်လင်းတက်ဖွဲ့တွေကသိမ်းယူထားနိုင်ပြီးဖြစ်တယ်လို့ဖားဆောင်တိုက်ပွဲကရဲဘော်တယောက်ကပြောပါတယ်ဖားဆောင်မြို့မှာရဲစခန်းနဲ့ဌာနဆိုင်ရာရုံးတွေမှာဒေါ်လင်းရီတပ်ဖွဲ့တွေကနေရာယူထားပြီးစစ်ကောင်စီတပ်ဆွဲရာဇေဒီကုံပါပူဇေဒီကုံနဲ့ရဲစခန်းတတာစစ်စေးရေကိန်းနှစ်ခုမြို့နယ်ခံမှာထိထားမော်ချီစစ်စေးရေကိန်းနဲ့မော်ချီကုံစခန်းတွေကိုသိမ်းပိုက်ထားနိုင်တယ်လို့ကရီနီအမျိုးသားများကာကွယ်ရေးတပ် KNDF ကမတ်လ23ရက်နေ့မှာထုတ်ပြန်ထားပါတယ်ဖားဆောင်မြို့ကိုပြီးခဲ့တဲ့ February 28ရက်နေ့ကစပြီးပူပေါင်းတပ်ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့ဒီကနေ့အထိတိုက်ပွဲဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်ဖားဆောင်မြို့နယ်ဟာကရနီတော်လင်းရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့မဲဆဲမြို့နယ်ထိစပ်နေပြီးလက်ရှိမှာဖားဆောင်မြို့ကိုအလုံးစုံသိမ်းပိုင်နိုင်ဖို့အတွက်တော်လင်းပူပေါင်းတပ်တွေကကြိုးပမ်းနေခဲ့ကြပြီးတော့ခရင်နယ်လည်းလိုအပ်လျက်ရှိပါတယ်။စစ်ကောင်စီဘက်ကလည်းဖားဆောင်မြို့လက်မလွတ်ရေးအတွက်အပြင်းထန်ခုခံနေတယ်လို့သိရပါတယ်။ကရနီပြည်နယ်မှာ7/7စစ်စင်ရေးအတွင်းမဲဆဲ၊ဒီမော်ဆို၊ရွာသစ်၊ရှာတော်၊မော်ချီ၊မိုးပြေ၊နမ်းမဲခုံစတဲ့မြို့တွေကိုသိမ်းပိုက်ထားနိုင်ပြီးတော့တန်လွင်အရှိချမ်းဒေတာနဲ့ထိုင်းကရနီနယ်စပ်တလျှောက်ကိုတော်လင်းရေးတပ်ဘက်ကအလုံးစုံတိုက်ချုပ်ထားနိုင်တယ်လို့ KNDF ပြန်ကြားရေးတာဝန်ရှိသူကမစ္စမကိုပြောကြားထားပါရှင်။ဆီယုစုလက်အခံ NPD လုပ်ငန်းမှာယင်းနှီးမြှုပ်နှံထားတဲ့ဂျပန်စစ်သွေးရေးလုပ်ငန်းစုအရှုံးပေါ်တဲ့သတင်းကိုမစ္စမဝိုင်းတော်သူမတ်ရွှေကြည်ကပေးပို့တင်ဆက်ထားတာပါ။နားဆင်လိုက်ရအောင်ပါရှင်။ဆယ်ဆူလောက်ခံမြမဆက်သွယ်ရေးလုပ်ငန်း MPT နဲ့အချို့တူပူးပေါင်းလုပ်ကိုင်နေတဲ့ဂျပန်ကုမ္ပဏီ KDDI နဲ့ Sumitomo တို့ကဒေါ်လာတန်းနဲ့ချီလုပ်ငန်းအရှုံးပေါ်နေတယ်လို့ထုတ်ဖော်ပြောကြားလာပါတယ်။မြမဆက်သွယ်ရေးလုပ်ငန်း MPT နဲ့သူ့ရဲ့ငှားရမ်းစရိတ်နဲ့ပတ်သက်တဲ့တန်လျာဖြစ်ပွဲအကျဉ်းချန်တွေအတွက်ငွေကြေးစည်းကွက်ကန့်တတ်မှုတွေကြောင့်ဂျပန်ဆက်သွယ်ရေးကုမ္ပဏီ KDDI ကဒေါ်လာတန်း690ဆုံးရှုံးမှုရှိတယ်လို့ကြေညာခဲ့ပါတယ်။KDDI ရဲ့မတ်လမှာအဆုံးသတ်တဲ့ဗန်နာရေးကာလအတွက်အသက်တင်အမြတ်ခံမှန်းချက်ကိုယန်45ဘီလီယံလျှော့ပြီးပြန်ပြောင်းခံမှန်းထားတာပါမနစ်ကဝင်ငွေနဲ့ရှင်လိုက်ရင်တော့ဒီခံမှန်းချက်က600ခန့်လုံးရော့ချသွားတာကိုတွေ့ရပါတယ် KDDI နဲ့ဂျပန်ကုန်သွယ်ရေးလုပ်ငန်း Sumitomo Corporation တို့ရဲ့ပူးပေါင်းလုပ်ငန်းဖြစ်တဲ့ KDDI Summit Global မြန်မာဟာလုပ်ငန်းပိုင်းပူးပေါင်းရေးသဘောတူညီမှုအရ2014ခုနှစ်ကတည်းက MPT ကိုထောက်ပံ့ကူညီခဲ့တာပါ။ဒါပေမဲ့လည်းအာနာသိန်းစစ်တပ်အပေါ်အမေရိကန်ကအရေးယူပိတ်ဆို့မှုတွေကြောင့် KDDI ဟာငွေကြေးလက်ခံရရှိဖို့ဒေါ်လာလဲလှယ်မှုမှာကန့်သတ်ချက်ကြီးကြီးမားမားတွေနဲ့ရင်ဆိုင်လာရတာဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်ဧပြီလကစစ်ကောင်စီပြဋ္ဌာန်းလိုက်တဲ့ဒေါ်လာလဲလှယ်မှုဆိုင်ရာစည်းကမ်းချက်တွေကြောင့်ဒေါ်လာကိုအခြေခံတဲ့အငှားရဖို့ငွေတွေလက်ခံရယူဖို့ကြံ့ကြာမှုတွေရှိနေတယ်လို့MPD လုပ်ငန်းမှာရင်းနှီးမြှုပ်နှံထားတဲ့ဂျပန်ဆက်သွယ်ရေးလုပ်ငန်းစုတွေကပြောကြားထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းကပို့အမျိုးသားလူမျိုးရေးတမရော PNL နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားနေတဲ့မြို့နယ်လေးခုမှာ3လဝန်းကျင်အတွင်းအရသာ60နီးပါးတိစုံခဲ့တယ်လို့ပို့လူငယ်အစည်းအရုံး PYO ကသတင်းထုတ်ပြန်ပါတယ်တန်ရာရတဲ့အရသာ80ကျော်ရှိတယ်လို့လည်း PYO ရဲ့ April 10ရက်နေ့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။တိုက်ပွဲဖြစ်နေတဲ့စီဆိုင်ဟိုပုံပင်လောင်ညောင်ရွှေမြို့တွေမှာ3လဝန်းကျင်အတွင်းစစ်ကောင်စီတပ်ကလေကြောင်းနဲ့အကြိမ် 900 နီးပါးပုံကျဲတိုက်ခိုက်ခဲ့ပြီးလက်နက်ကြီးနဲ့အကြိမ် 3000 နီးပါးပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။ April 10ရက်နေ့ကလည်းပင်လောင်မြို့နယ်ပင်ဆုံရွာကိုတိုက်ပွဲမရှိဘဲစစ်ကောင်စီတပ်ကလက်နက်ကြီးနဲ့အကြိမ် 20 ကျော်ပစ်ခတ်ခဲ့တာကြောင့်လေးနှစ်အရွယ်မောင်ခွန်ငင်းချန်နေရာမှာပဲတည်ဆုံခဲ့ပြီးတော့လေးဦးတန်ရာရခဲ့တယ်လို့ပို့အမျိုးသားလွတ်မြောက်ရေးတမတော် PNL ကဧပြီလ12ရက်နေ့မှာထုတ်ပြန်ထားပါဗျ။အဲ့ဒီအထက်က2ယောက်ဟာတန်ရာပြင်းထန်ပြီးနေအိမ်တစ်လုံးလဲမီးလောင်ပျက်စီးခဲ့တယ်လို့ဆိုပါတယ်။ပို့လူငယ်အစီအယုံ PYO ရဲ့စာရင်းတွေအရပို့အိုဒေတာမှာ3လအတွင်းတိုက်ပွဲတွေကြောင့်ဒေတာခန့်3000ကျော်နေရာဆုံးခွာထွက်ပြေးနေကြပါတယ်ရှင်။နောက်ဆုံးရပြည်ရသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်တင်ဆက်သွားမှာပါဒီသတင်းတွေကိုတော့ကိုနေဦးမောင်ကပေးပို့ထားတာပဲဖြစ်ပါတယ်တိုင်းဝင်ကြီးချုပ်ဟောင်းတက်ဆင်ရှင်နာဝက်ထရာကို
တော်ဝင်အသည်ဖြတ်မှုနဲ့တရားစွဲဆိုနိုင်ရေးဆုံးဖြတ်ချက်ကိုဧပြီလ10ရက်ဗိုလ်ရုံးမှာထိုင်းနိုင်ငံရဲ့ရှေ့နေချုပ်ကမေလအထိရွှေ့ဆိုင်းလိုက်တယ်လို့သိရှိရပါတယ်။2006ခုနှစ်စစ်အာဏာသိမ်းမှုအတွင်းယာရုကဖြုတ်ချခံခဲ့ရတဲ့ယာရုနှစ်ကြိမ်တပ်တန်းရှိဝန်ကြီးချုပ်ဟောင်းဘီလီယံနာတထေးသက်စင်ဟာ2023ခုနှစ်ကပြည်ပြေးအဖြစ်ကပြန်လာချိန်မှာအချင်းပြတ်ချစားမှုအာဏာအလွဲသုံးမှုဆွဲချက်တွေနဲ့ထောင်နဲ့ချမှတ်ခံခဲ့ရပေမဲ့ဒီနှစ်အစောပိုင်းမှာလျှော့ရက်နဲ့ပြန်လည်လွတ်မြောက်လာခဲ့ပါတယ်။တော်ဝင်အသည်ဖြတ်မှုဆွဲချက်ဟာတက်စင်ပြည်ပြေးဘဝနဲ့နေထိုင်ခဲ့စဉ်2015ခုနှစ်ကမှတ်ချက်စကားများနဲ့ဆက်ဆက်နေပြီးအသက်84နှစ်အရွယ်ဝန်ကြီးချုပ်ဟောင်းကတော့ဒီဆွဲချက်တွေကိုညှင်းဆိုထားပါတယ်။ထိုင်းနိုင်ငံမှာဘရင်မဟာဝိဇ္ဇရာလောင်ကောနဲ့ဆွေမျိုးမိသားစုတွေကိုအကာအကွယ်ပေးထားတဲ့ကမ္ဘာအတင်းကျပ်ဆုံးတော်ဝင်အသည်ဖြတ်မှုဥပဒေတချို့ရှိခဲ့ပြီးဆွဲချက်တစ်ခုစီဟာပြည်မှုထင်ရှားစီရင်ခြင်းခံရပါကထောင်ဒဏ်15နှစ်အထိချမှတ်ခံရနိုင်ပါတယ်။ရုရှားထိပ်တန်းတန်တမန်လာရောက်လေဘက်စင်အတွင်းပူပေါင်းဆောင်ရွက်မှုဂရီကဝိအသစ်တွေပြုခဲ့တဲ့ပေကျင်းအစိုးရကိုယူကရိန်းမှာရုရှားကအမျက်ထုတ်ခဲ့ရင်တရုတ်မှာတာဝန်ရှိမယ်လို့အမေရိကန်ကဧပြီလ9ရက်အင်္ဂါနေ့ကသတိပေးလိုက်ပါတယ်။အာရှနဲ့ပတ်သက်တဲ့အမေရိကန်မူဝါဒကိုပြန်လည်အရှိန်မြှင့်ဖို့ကာလရှည်ကြာပူပေါင်းဆောင်ရွက်နေတဲ့အမေရိကန်လက်ထောက်နိုင်ငံရေးဝန်ကြီးကတ်ကမ်ဘယ်ကဥရောပရဲ့တည်ငြိမ်အေးချမ်းရေးကိုထိန်းသိမ်းဖို့ကအမေရိကန်အတွက်အကြီးဆုံးမစ်ရှင်ဖြစ်ကြောင်းပြောကြားခဲ့ပါတယ်။ယူကရိန်းကိုလက်နက်အကူအညီထပ်မံပေးရဖို့အမေရိကန်ကွန်ဂရက်အတွင်ပိတ်ဆို့ခံရချိန်မှာမော်စကိုကယူကရိန်းထိုးစစ်ကိုအရှိန်မြှင့်ပြီးရုရှားပိုင်နယ်များအဖြစ်ရယူနေမှုဟာလက်မခံနိုင်တဲ့ပြောင်ကျကျနည်းလမ်းတွေနဲ့ဥရောပရဲ့အာဏာချင်းကိုရှာကိုပြောင်းလဲစေနိုင်ကြောင်းကမ်ဘယ်ကသတိပေးလိုက်ပါတယ်။ဒီအတိုင်းဆက်သွားရင်အမေရိကန်တရုတ်ဆက်ဆံရေးအပေါ်တက်ရောက်မှုရှိလာမှာဖြစ်ကြောင်းတရုတ်ကိုတက်ရိုက်ပြောထားပါတယ်။ကျွန်တော်တို့အနားမှာထိုင်ပြီးလေးလျူရှုနေမှာမဟုတ်ဘူးလို့သူကဆက်ပြောပါတယ်။တပတ်တွင်ကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်တင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးပြည်တွင်းသတင်းလွှာကိုတင်ဆက်ပေးပါမယ်။ဒီကနေ့ရဲ့သတင်းလွှာအစီအစဉ်မှာတော့မဟာတကြံကာလရောက်ရှိပြီးဖြစ်တာကြောင့်တော်လန်ဤတပ်ဖွဲ့ဝင်တွေရဲ့တင်းကြံတန်ချက်ကိုတင်ဆက်ပေးချင်ပါတယ်။စကိုင်းတိုင်းစားလင်းကြီးမြို့နယ်က Hero Fighter အထူးတပ်ရင်းကတပ်ဖွဲ့ဝင်တွေကသူတို့ရေးဖွဲ့တည်ဆတ်ထားတဲ့တော်လန်တင်းကြံတန်ချက်ကိုပေးပို့ထားတာဖြစ်ပါတယ်။နားဆင်ကြပါရှင်။ရဲဘော်တို့ကြီးဒါဘာတကြံလဲဗျ။မမိုးတို့လာကြပြီအာနာရှင်မကြောက်ဘူးတော့ကြပြည်သူတာကောင်းရဲဘော်တွေဘေးပြရာတွေဝင်းကြစေကပြည်သူအလုံးချမ်းပါစေဘေးပြရာတွေဝင်းကြစေကတမမိုးတို့ပုံမြစ်တာအတားရေတို့အင်းကြစေကတော်လန်တကြနှစ်သစ်မှာလူရဆန်ကပြေးကြစေကပြည်သူအလုံးပါဝင်လို့တော်လန်စင်ချစီတွေတာဆိုတော်လန်စင်ချစီတွေတာဆိုတော်လန်ရေကတော့ဒီမုံကြဘဲဌာနမှာစီစဉ်ကြသူသူပေါ်သူသူပါကြတဲ့ခေါ်ဒီပေါ်အဖက်ရဲကြ
ပြူတူရေးကစားလို့တဲ့လမ်းစုလိုက်တာဘဲကလည်းဗျာလမ်းစုလိုက်တာဘဲကလည်းဗျာဘဲသောဘန်းတော့ပြူတူရောက်တဲ့ဟော်ကီချန်ပီယံတော်ရီယာဟော်ကီချန်ပီယံတော်ရီယာစစ်တဲ့လူစုဂျုံပြူမှုကိုရှောင်ရှားနိုင်ရာဤခဏပဲအမတ်လုံးမြောက်ဒုက္ခမြောက်ဖို့ကာဝယ်နိုင်တာတို့ရဲမို့ပဲသူတို့ရဲ့ကိုတော့ကြောက်ဖို့ကြောက်ဘူးရလူကြောက်သူတို့ရဲ့ကိုတော့ကြောက်ဖို့ကြောက်ဘူးရလူကြောက်နှစ်သိန်းစင်ကမဲဖောက်တုံးကဒိတ်ဆုံးပေါက်တာအုပ်ကြီးသားတဲ့ရဲရဲနိုင်တော့ပြည်သူတွေပဲရဲပေါက်သားပြပြည်သူတွေပဲရဲပေါက်သားခိုင်ငယ်ရေးကိုခုတော့လုံးတော်တဲ့ရေးကိုညံ့တော့ကဲတော်တဲ့ရေးကိုညံ့မတော့ကဲကြိုးတဲ့ခါတော့ပြည်သူဝေအားတော့ကူထမ်းမတဲ့တကယ်ရန်ကကောင်းကောင်းပြေချကြရဲချောက်ချောက်ကြရဲချောက်ချောက်ကောင်းကောင်းပြေချစစ်မှုထဲရင်လာစားပြင်းမတဲ့စစ်တပ်စကားယုံမိမမဲသူတော်တွေတော့မတက်သားလို့ပါသွားခဲ့ရင်အချိန်ကြီးပါကြောင်းရလိုက်တာပြီးလို့ရင်ခွင့်တော်လုံးလိုက်တာပြီးလို့ရင်ခွင့်တော်လုံးလိုက်တာစစ်တပ်ငွေချေဆက်ချေးပေးထက်ပြီးသူသားကောင်းညီနောင်များကိုအမှန်တော့ဟိုရုံးကံကြောင်းမှာတော်တဲ့အောင်ကြောင့်တရားရည်ရဲ့တော်တဲ့အောင်ကြောင့်တရားရည်ရဲ့ချာနေနေဟာတိမေဘွားပြောမကုန်ရှိမလားကြွားကြွားရွာရွာလာလာပါပါ
ိုရိုင်းချာပြည်သူပြောက်ကြတို့ရဲ့ဘော်တို့ရဲ့မှာလပြည်သူများရှင်နှွေဦးတော်လည်း3နှစ်ကျော်လာခဲ့ပါပြီကျမတို့မြန်မာနိုင်ငံကြီးမှာ3နှစ်တာကာလအတွင်းအကြမ်းဖက်စစ်တပ်ရဲ့မတရားဖမ်းဆီးခြင်းကိုခံထားရတဲ့ရဟန်းရှင်လူကျောင်းသားပြည်သူပေါင်း 2,000 ကျော်ခန့်ရှိပြီဖြစ်ပါတယ်လူမဆန်တဲ့စစ်တပ်ဟာအပြစ်မဲ့ပြည်သူပေါင်း 6,800 ကျော်ခန့်ကိုဖမ်းဆီးနှိပ်စက်တပ်ဖြတ်ခဲ့တယ်လို့ပြည်သူလူထုရဲ့အိုးအိမ်ပေါင်း 8,000 ဝန်းကျင်ဟာလည်းမိရှုဖျက်ဆီးခံခဲ့ရပြီဖြစ်ပါတယ်ဒါကြောင့်မို့အကျန်းဖက်စစ်တပ်ကိုပြက်ပြက်တတဆန့်ကျင်ကြဖို့နဲ့ဒီຫນွေဦးတော်လှန်ရေးအမြန်ဆုံးပြီးမြောက်အောင်မြင်နိုင်ဖို့မိမိတို့တက်ဆွမ်းတဲ့ဘက်ကနေအားသွန်ခွန်ဆိုင်တော်လှန်ကြပါလို့ကျမတို့တမမိုးတန်ကျက်အဖွဲ့ကနေတိုက်တွန်းနှိုးဆော်လိုက်ရပါတယ်ရှင်။ဟိုက်ဆူကြောင့်သာဘောင်းနေတွေပြီးကဝင်ကျဲမှာတွေ့ဝင်နဲ့ပြီးကဝင်ပြင်းနဲ့တွေ့ဝင်နဲ့အဲ့ဆူကြောင့်သာဘောင်းနေတွေစီရီယလုံးတဲ့ညီလေးတွေလူကြီးတဲ့ဆုံးဝေးချောင်းလိုက်ကြအမှုကြီးတဲ့ဆုံးဝေးချောင်းလိုက်ကြစီရီယလုံးတဲ့ညီလေးကိုနားဆင်ခဲ့ကြရတာပါဆက်လက်ပြီးအပတ်စဉ်ကဏ္ဍဖြစ်တန်ဆင်ရေးအစီအစဉ်ကိုနားဆင်ကြပါမယ်ဒီအစီအစဉ်ကိုတော့တန်ဆင်တဲ့တူတော်လိုင်းညီကိုမောင်နှမတွေကစူးစီးတင်ဆက်ပေးထားတာပဲဖြစ်ပါတယ်နားဆင်ကြပါရှင်
မင်္ဂလာပါတန်ဆင်းရဲ့လိုင်းဘောအင်္ဂလိပ်ယာနေကြိုဆိုပါတယ်ချစ်တွေဧပြီလ13ရက်နေ့ဆိုရင်စစ်တပ်ကမတရားအာဏာလုထတာရပ်ပေါင်း 1168 ရက်ရှိသွားပါပြီဒီနေ့ဒီတော်လှန်လက်တွေမြဲမြဲတွဲထားပြီးတဲ့ချစ်တို့အားလုံးကိုလေးစားကျေးဇူးတင်ပါတယ်ဘေးမတည်ရမခဖို့လည်းအမြဲတမ်းမေတ္တာပို့ဆုတောင်းပေးနေပါတယ်ချစ်တွေဒီနေ့ကတကြံအကြိုနေ့နော်အရင်တော့ဆိုရင်ဧပြီလအစလောက်ကတည်းကတကြံအငွေအသက်တွေရနေပြီတကြံကြလို့ရှိရင်ဘာလုပ်ကြမလဲဆိုတာတွေးပြောနေကြပြီရေကစားဖို့အားခဲထားတဲ့သူတွေကလည်းဘယ်မှာဘလို့ကစားကြမယ်ပေါ့နောက်ပြီးနားဖို့ပြင်နေတဲ့သူတွေကလည်းဘယ်သွားကြမယ်ဘာလုပ်စားကြမယ်ဆိုပြီးပြောကြဆိုကြနေပြောခဲ့ကြပူတယ်နော်တချို့ဆိုရင်လည်းဗုဒ္ဓဘာသာဝင်နေဆိုလို့ရှိရင်တရားစခန်းဝင်ဖို့ပြင်နေသူတွေကပြင်နေနေရနေမြို့မှာလာပြီးတော့အလုံးလုံးနေတဲ့လူတွေဆိုရင်လည်းနေပြန်ပြီးတော့မိသားစုနဲ့အေးအေးဆေးဆေးတွေ့ဖို့စီစဉ်နေသူကစီစဉ်နေနှစ်သက်ခုပည့်ရက်အတွက်အစီအစဉ်ကြီးဆွဲပြီးတော့ပြောနေကြတဲ့အချိန်မျိုးပေါ့အခုတော့စစ်အာဏာရှင်တွေကတိုင်းပြည်တစ်ခုလုံးတော့ကအပူမီးတွေလွှမ်းအောင်လုပ်ထားတာဆိုတော့လူတွေကပြောစရာအစ်စ်ရဲ့အရာတောင်မခံစားရတာကြားပြီတကြံဆိုတဲ့အတန်ကြားတာနဲ့အလိုလိုပြောလာတဲ့ခံစားချက်ဆိုတာလေမိကျင်တလူလိုတောင်ဖြစ်နေပြီချစ်တို့ပွဲတော်ဆိုတာမိစာအရေးဆိုးကနေလွတ်လွတ်ငင်ငင်ရှိမှတကယ်ကိုပြောစရာကောင်းပြီးတော့အတိတ်ပဲရှိတဲ့ပွဲဖြစ်မှလीနော်အခုကြတော့လမ်းဘဝပြည်သူသွေးတွေကိုရေးဆေးချပြီးအတင်းလုံးဆက်ဆင်ထားတဲ့ပွဲတွေကိုမြင်နေရတာ၃နှစ်တောင်ရှိသွားပြီအခုလဲအဖက်ဖက်ကနေဒုက္ခများနေတဲ့ပြည်သူတွေဇီးကနေပတ်စံကိုတဲ့ယူဖို့ပွဲတွေလုပ်နေတာတွေမင်္ဂလာမဲ့နေတဲ့တကြံပွဲကိုအတင်းကျင်းပဖို့လုပ်နေတာတွေတွေ့နေရတယ်။သူတို့အဖအရေခေါင်းပေါ်ဒရုန်းနဲ့တဝဲဝဲဖြစ်နေတဲ့အချိန်မှာတော့အတင်းကရော်ရီပွဲခံဖို့လုပ်နေတဲ့သူကလည်းမနေဘူးနော်။ဒီတော့တန်စင်တို့တော်လှန်ပြည်သူတွေကလည်းသမိုင်းပေးတောင်းဝန်အတိုင်းအဲ့ဒီလိုလူတွေကိုအဖက်မလုပ်ပဲပြက်ပြက်သားသားလုပ်နိုင်ရမယ်။အဲ့ဒါကိုမှတန်စင်ရဲ့တခါတလေ stress short ချဖို့အတွက် entertainment လေးတော့ပေးခံစားပါအောင်ဆိုပြီးတော့ပြောချင်နေဆိုရင်ဟိုးအစကတည်းကအခုချိန်ထိတော်လန်ရေးစိတ်တက်တစက်မှမလျော့ပဲပြည်သူတွေဘက်မှရက်တည်ခဲ့တဲ့အမှုပညာရှင်တွေရဲ့ပွဲတွေကိုအားပေးဥပမာ April 9ရက်နေ့ကလုပ်ခဲ့တဲ့ကိုလင်းလင်းရဲ့ authentic live concert လိုမျိုးပေါ့ချစ်တော်ကြီးပြင်လိုက်ကြသည်လားတန်စင်းကတော့အဲ့ဒီပွဲကိုအားပေးလိုက်တယ်။အဲ့ဒီပွဲအတွက်လက်မှတ်တွေကိုကိုလင်းလင်းတို့မှန်းထားတာထက်အများကြီးပို့ပြီးတော့အားပေးကြတယ်တဲ့။လက်မှတ် 2,000 ကျော်ရောင်းရတယ်တဲ့။ဒါကိုကြည့်လို့ရှိရင်ပြည်သူတွေကပြည်သူဘက်ကမျက်နှာမိုးတဲ့အမှုပညာစစ်စစ်ကိုဘလောက်ထိတံပိုးထားကြလဲဆိုတာသိသားတယ်နော်။ကိုလင်းလင်းရဲ့အဲ့ဒီပွဲမတိုင်ခင်မှာမချစ်သူတွေကပွဲလက်မှတ်တွေရောင်းရင်းနဲ့အခုလက်ရှိအမှုပညာသမားတွေနဲ့ပတ်သက်တဲ့သူ့ယဉ်နေရစကားလေးတွေကို page မှာတင်ထားတယ်။ချစ်တို့တန်စင်ဖတ်ပြမနော်။ဖေဇာလူမန်းတိစကလေးကဖေဖေကြောင့်အမှုပညာအတိုင်းဝိုင်းနဲ့မှာကြီးပြင်ခဲ့ရသူပါဖေဖေကအမှုပညာသိမြင်လို့အမှုပညာသမားတွေပေါ်စေရနာမေတ္တာလွန်ကဲတဲ့သူပါပါရမီကံနေပြီးဝါသနာပါလွန်တဲ့ကိုအစိုးရတယောက်ဖြစ်လာတာဖေဖေကျေးဇူးတွေကြောင့်ပြီးတော့ထရီဇာကိုတိတ်ချစ်လွန်တဲ့ကြီးကြီးလေးတွေကြောင့်ဟာပါထရီဇာဘောကတခြားအမှုပညာသမားတွေဆိုတိတ်ချစ်တိတ်ထင်ကြီးတိတ်လေးစားခဲ့ရတယ်ဆိုလည်းမမှားဘူးကြီးပြင်ခဲ့ရတာလည်းသူတို့နဲ့ဆိုမမှားဘူးsocial circle တဝင်းလုံးကဂီတသမားတွေကြီးပဲအခုတော့လေတခါတခါစုတ်တက်တက်နဲ့ဘာကြောင့်ရက်တီမှုတွေတံပိုးထားမှုတွေမမာထန်ရတာလဲလို့ကိုချစ်ခင်လေးစားရတဲ့သူတွေအာနာရှင်ရဲ့စိန်ခေါ်ခံရမှုတွေကိုအရှုံးပေးဝစ်စင်းသွားတာတွေ့တော့နှမျောမိတယ်ချစ်တာတက်တက်ရံငါပြက်ဆဲသွားရတာတွေကတက်တက်ပေါ့အမှုပညာမာနတွေသစ္စာတွေမပြက်ပြဲတရှိစေခြင်းရောအတ္တတစ်ခုမျှတာပေါ့လေတခါကတိတ်ဆိတ်ခြင်းဖြင့်တခါကငတ်မွတ်ခြင်းဖြင့်တခါကဒုက္ခများဖြင့်တခါကပျော်ရွှင်ခြင်းဖြင့်တခါကအင်အားများဖြင့်အမှုပညာရှင်တွေဟာရှင်သန်လို့ရတယ်ဆိုတာအမှုပညာတွေနဲ့တော်လှန်လို့ရတယ်ဆိုတာဒီ soft weapon တွေဟာအာနာရှင်ရဲ့အကြောက်တရားဆိုတာကဲပါခဏရနေတွေ့မယ်နီယွန်မီးတွေကြာယမကာတွေမရှိဘူးကြောယုံမဲ့တွေမရှိဘူးအမှုပညာတွေရှိမယ်ချစ်ချင်းမေတ္တာတွေတွေ့မယ်တခါကခံစားရင်ခံစားသလောက်ဖွင့်ဟမရတဲ့နာကျင်မှုတွေတိမ့်ထားရင်တိမ့်ထားသလောက်တယောသံတစ်ချက်စာသားတစ်ချောင်းမှာအမှတ်တမဲ့မျက်ရည်ကျရင်လည်းကျမိမယ်ပေါ့
with love and peace. Trisa. Chitui, Yamongwe dwellow de subime, di poya de keo, nitara, pire, puelu bioluyare. Online ni giare subime lili, pue asa so, de keo, life genia de lube. Now biro, pue ma, tambo shire ludari, lizayare seitari, pidu a po tare tesa diario, minduyare. Kulinia pue ma, a little chipo gaune, duye gaune, deniare ma, amyaji tesu de wea duilayare. Tanzimali, the chinri not having it. Nye we mirale, change me. Jetting ta mirale, change me. Kanza jet yada songo, piwa binine. Gi do a duet anubinya sisit. Mesa a yegani lulukin gin shire bue. Along teko genu wo teko chipo gane bue. Dilorim yi alili. Anubinya shin sisitue bueru. Nyama pi nama lululla piamiro mingene sedule to pawa bomie. Saka sada dine low bureau. Saka sa sao bire simo ma tabi niya yuni jare anubinya shin ba sore durio jibiro. Pidu anubinya shinri sa kanjin zeile pshimire. Anubinya shinri mam ho bawu. Nan CDM nuiru na chong seta nire duriru. Ani lu yongli lo biaviro. Abao dwa dwa mabi kwenang yu nire durio duinli. Deyo kwelu miyare do da se wane se du pshimira. Mame. A two the pin, yenoa ninika yeni gay buduria, a cool chain tea, a mango mamime, bama lens in lining out, minu shinly, bo sore dila. Daha, a man de yabago, shapo, yachegere, do lamp ye durai, the jain laudo jong buri, kanza jam yu pimetine. He ye de lirio, jemasovuno, the chozo e ye bozilum yabe men, aguani, lo shani, durileshiro, durora, jemabio babulo. แกคุรอตันซินุเอเสียผัวกุลินลีเยตะเวซะลันเนี่ยสกะลงรีโอตองปิรอตันซินุด้วยอตวีลันปะทาราลีโอนาทองจีอองเนาะกูไดยวยยาเดละกูไดช่องแมติละบามาจองปะซะไต่มะตุกุลินลีเยมันบาบีอิมตัมมะไลไดเปชิเยสาตารีဖြစ်ပါတယ်ဒီဘက်နောက်ပိုင်းမှာကျွန်တော်เนี่ยရင်ပတ်ချင်းခံယူချက်ချင်းတူရဲတူရဲเนี่ยစကားတွေပြောပြတယ် ရင်ဖွင့်တာတွေနားထောင်ပေးပြတယ်စစ်ခွန်အားတွေပေးပြတယ်အဲ့ဒီမှာကျွန်တော်ပါသွားတွေ့ရလဲဆိုတော့ကျွန်တော်တို့ကိုအဓိကနှိပ်စက်နေတဲ့ပြဿနာတစ်ခုကဆိုရှယ်ကွန်ပါရီဇန်လို့ခေါ်တယ်သူတပားနဲ့နှိုင်းယှဉ်မှုဖြစ်ပါတယ်တခြားရွယ်တူလူငယ်တွေနိုင်ငံခြားထွက်သွားတာတက္ကသိုလ်တက်နေတာမြင်ရတဲ့အခါအချိန်ကလုတ်ဖို့ခင်ပတ်ဟောင်းတွေရာထူးတိုးသွားတာဘွဲတွေရကြားသိရတဲ့အခါတခြားလူတွေအင်
ဟုတ်ပြီမင်းတို့ရောသူတို့လိုလိုက်လို့မလားလို့မင်းရလုံးမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြပြမောကပြောရမှာမဟုတ်တာဒေသနေလို့ပါပဲလူတွေဟာကိုယ့်ရဲ့တန်ဖိုးထမှုပုံမှုတည်ပြီးရွေးချယ်မှုတွေလုပ်နေကြဖြစ်ပါတယ်တန်ဖိုးထမှုမတူရင်ရွေးချယ်မှုကလည်းဘလို့နည်းနဲ့မှမတူနိုင်ပါဘူးဒါကြောင့်ကိုကဒါကိုယုံကြည်တဲ့အတွက်ဒီလမ်းကိုရွေးတယ်ကိုယ်တိုင်လျှောက်တယ်ကြုံရသမျှအခက်အခဲလောကဓာတ်တွေကိုကြံ့ကြံ့ခံရင်ဆိုင်ဘသူအတွက်လဲလို့မင်းရင်နောက်မျိုးဆက်အတွက်တို့တိုင်းပြည်အနာဂတ်အတွက်တို့ဖက်ဒရယ်ဒီမိုကရေစီရဖို့အတွက်တို့စသဖြင့်ရှင်းပြတတ်ကြပါတယ်တကယ်တမ်းတည်တည်ချာချာစဉ်းစားကြည့်ရင်တော့အဲ့ဒီအကြောင်းပြချက်ကချက်တွေကဒုတိယတတိယစတုထစသဖြင့်ဖြစ်နေတယ်တကယ်တမ်းတော့ကျွန်တော်တို့ဒါတွေလုပ်နေတာသူအတွက်မဟုတ်ပါဘူးဘာအတွက်မဟုတ်ပါဘူးကိုယ့်ကိုယ်ကိုကြည်ညိုခြင်းလို့လုပ်နေတာပဲဖြစ်ပါတယ်အဲ့လိုမျိုးရှင်းရှင်းပြပြတွေးလိုက်တဲ့အခါဒီများနဲ့နိုင်ရှင်ပြီးစိတ်ပြအာရုံတည်တည်တတ်တာနေတော့ပါတယ်ဒီလမ်းကိုလျှောက်ဖို့ဘယ်သူမှအတင်းရိုက်နှက်ပြီးခိုင်းစေခဲ့တာမဟုတ်ပါဘူးကျွန်တော်တို့ကိုယ်တိုင်ရွေးချယ်ထားတဲ့လမ်းဖြစ်ပါတယ်မပင်ပန်းဘူးမခက်ခဲဘူးထင်လို့လျှောက်ခဲ့ကြတာပေါ့ကြမ်းတမ်းမယ်ဆိုတာတည်တည်ချင်းနဲ့လျှောက်တဲ့နဲ့လျှောက်ခဲ့ကြတာပါဘာအတွက်ကြောင့်မှစိတ်ပြအာရုံနေစေရှိပါဘူးချစ်တို့မချက်သူဝေတို့ဒေါက်တာဖြိုးတီဟာတို့အတွေးလမ်းပြပေးသလိုပဲတန်စင်တို့အားလုံးကဒီတော်လှန်ရေးလမ်းကိုဘဲသူဘဲဝအတွက်ဆိုတာထက်ကို့အတွက်ကိုတိုင်ရွေးပြီးတော့ရှောက်ခဲ့ကြတာပဲနော်အခုလိုတကြံကာလရောက်တဲ့အခါအရင်တော့ပျော်ခဲ့ရတာလေးတွေကိုတန်တားမိတာမတွေ့ရတာကြားတဲ့မတွေ့ရတော့တဲ့မိသားစုတွေမိတ်ဆွေတွေကိုလွမ်းမိတာရှိမယ်အဲ့ဒီလိုတွေထပ်မဖြစ်ရအောင်ဆိုရင်တော့ဒီတော်လှန်ရေးလမ်းရဲ့ပန်းနိုင်ကိုအဆုံးအထိရအောင်တွားဖို့ပဲရှိပါတယ်လေးချိန်မြောက်ကြုံရတဲ့တော်လှန်တဲ့ကြံမှာစိတ်တွေမထွေပဲလှုပ်တင်တာကိုဆက်လုပ်ကြဖို့အတွေးလမ်းပြပေးမယ်စာလေးတစ်ပုဒ်ထပ်ပြီးတော့မျှဝေပေးချင်ပါတယ်တော်လှန်ပြည်သူတွေကိုစာတွေရေးပြီးအင်အားပေးလေးရှိတဲ့ကိုမိုးခါရဲ့မတ်လ21ရက်နေ့ရေးထားတဲ့စောင်းမတွေရပါ
တချံပြီးရင်ဘာဖြစ်မလဲဆိုပြီးစိတ်ဆင်းရဲနေတဲ့သူတွေဘာလို့ရမယ်မှမသိသေးလို့လမ်းပြောင်းနေတဲ့သူတွေအတွက်ဆိုတဲ့အပိုင်းလေးကိုကိုနှွေလင်းဟန်ကဖတ်ပြပါမယ်အာနာရှင်နေအုပ်ချုပ်နေသည်မြဘယ်အရာကိုမှပုံသေးကားချက်တွက်လို့မရဘူးဆိုတာကိုရှင်းပြနေတာပါအာနာရှင်စနစ်ရဲ့စိုးကျိုးတွေကိုမီးမောင်ထိုးပြနေတာဖြစ်ပါတယ်အာနာရှင်နေထုတ်တဲ့အမိတ်ဆိုတာတနက်ပြောင်းသွားမှာပဲတည်တာတရားဥပဒေနဲ့အညီမဟုတ်ပါဘူးတကယ်တော့စစ်မှုမထမ်းမနေရဥပဒေဆိုတာအာနာရှင်စနစ်ရဲ့စိုးမှုတွေကတခုသာဖြစ်ပါတယ်အာနာရှင်စနစ်မှာဒီထက်စိုးရတာတွေအများကြီးမှအများကြီးပါပဲကိုကပြည်တွင်းမှာမဟုတ်လို့နိုင်ငံသားရောက်နေလို့ဆိုပြီးလွတ်ပြီးကျွတ်ပြီးတော့မထင်လိုက်ပါနဲ့ကဘာကြီးရဲ့ဘယ်နေရာကိုပဲရောက်မြန်မာနိုင်ငံသားဖြစ်နေသည်၍အာနာရှင်တွေအုပ်ချုပ်နေသည်၍အခုလိုမျိုးဒုက္ခတွေအခုထက်စိုးရတဲ့ဒုက္ခတွေကိုခါစီပြီးခံနေကြရအောင်မှဖြစ်ပါတယ်ဒါကြောင့်မို့လဲတော်လန်ရေးမြင်မြန်အောင်မှုလို့တယ်တော်လန်ရေးမြင်မြန်အောင်မှုကြိုးစားကြရမယ်လို့ပြောနေတာဖြစ်ပါတယ်တော်လန်ရေးအချိန်ကြာလာလေးလေးတိုင်းပြည်နဲ့ပြည်သူသားနားလေပါပဲလက်တစုပ်စာလူတစုကတော့ကောင်းစားမှာပေါ့လေစိတ်ဆင်းရဲနေတဲ့သူတွေဘာလို့ရမယ်မှမသိသေးလို့လမ်းပြောင်းနေတဲ့သူတွေကိုအကြံပြုချင်တာကအတ္တာဟိအတ္တနောနာထောမိမိကိုယ်ကိုယ်သာကိုးကွယ်ပါလို့ပဲပြောချင်ပါတယ်ဟုတ်တယ်ကိုအားကိုကိုးမှပဲရမှာဘသူကိုမှအားကိုးနေလို့မရဘူးဘသူကိုမှအပြစ်တင်နေလို့လည်းမရဘူးအပြစ်တွေတည်ုံနဲ့ပြဿနာတွေပြေလည်သွားမှာမဟုတ်တာအဲ့တော့1ပထမဦးစားပေးအနေနဲ့အသက်ရှင်သန်မှုဘေးကင်းဖို့စီစဉ်မှာဆောင်ရွက်ပါအသက်ရှင်နေသင့်ရင်ကျန်တာတွေဆက်လုပ်လို့ရတယ်ဆုံးမြတ်ချက်ကိုမြန်မြန်ချတရားအရာကိုင်းနှုတ်အကောင်းကြီးဖြစ်လာဖို့တော့ဒီအချိန်မှာမမျှော်လင့်ပါနဲ့အဲ့ဒါဆိုဆုံးဖြတ်ချက်ချဖို့ခြိတုံချတော့မဖြစ်တော့ဘူး2ဘေးကင်းသွားပြီဆိုတာနဲ့ရေရှည်စားဝတ်နေရေးအတွက်ပြင်ဆင်ပါဒီအချိန်မှာချမ်းသာဖို့မတွေးနိုင်အောင်အနာဂတ်အကြောင်းအများကြီးမစဉ်းစားပါနဲ့အောင်လက်ရှိပစ္စုပန်ကိုသာအာရုံစိုက်ပါ focus ချပါကိုဘွားကြီးကအချိန်နေဆိုးလာကြည်လားလို့တွေးမိလာရင်ကို့ထက်အချိန်နေဆိုးတဲ့သူတွေကိုတတိယပါ3အလုတ်နဲ့လက်မပြတ်အောင်စီစဉ်ထားပါအလုတ်ဆိုတာပတ်စံရမယ့်အလုတ်ကိုပဲဆိုလိုတာမဟုတ်ပါဘူးကုသိုလ်ပညာတစ်ခုခုရတာမျိုးနှစ်ခုစလုံးရတာမျိုးတွေကိုလည်းဆိုလိုပါတယ်အလုတ်လုံးနေတဲ့သူအလုတ်ထဲမှာစိတ်နှစ်ထားသူတွေဟာစိတ်တက်ကြဖို့အချိန်မရှိတော့ပါဘူးသူများကိုတိုက်ခိုက်ဖို့မနာလိုဖို့အချိန်မရှိတော့ဘူးကောင်းတဲ့အလုတ်တွေကိုဘသူတိတိမတိတိပုံမှန်လုပ်နေခြင်းအဖြစ်ကိုလေးစားတဲ့စိတ် self esteem ကိုလည်းမြင့်တက်လာစေနိုင်ပါတယ်self esteem နဲ့ပျော်ရွှင်မှုဟာဓာတ်ရိုက်အချိုးကျပါတယ်တချို့တွေပတ်စံချမ်းသာပြီးမပျော်ရွှင်တာဟာ self esteem မရှိလို့တချို့တွေပတ်စံမချမ်းသာပြီးမဲ့စိတ်ချမ်းသာနေတယ်ဆိုတာ self esteem ကြောင့်ဖြစ်ပါတယ်4နောက်ဆုံးအချက်ဖြစ်ပြီးမဲ့အရေးကြီးဆုံးကိစ္စလို့ပြောရရင်တော့တော်လန့်ရေးအောင်မြင်အောင်တက်ဆွမ်းသမျှလုပ်ပေးဖို့ပါပဲအသက်ဘေးစားဝတ်နေရေးကြောင့်အရင်လောက်မပါဝင်နိုင်တော့ရင်တော့နိုင်တဲ့လောက်ပါဝင်နေဖို့လိုပါတယ်ငါမလုပ်လဲသူလုပ်ပါလိမ့်မယ်ငါတယောက်မပါလို့လေဒီတော်လန်ရေးကြီးကဘာမှထိခိုက်မသွားပါဘူးလေဆိုတာမျိုးတွေးနေကြရင်အဲ့ဒီလိုလူတွေများလာရင်တော်လန်ရေးကြီးကပူကြသွားဖို့ပဲရှိပါတယ်အဲ့ဒါကြောင့်အထက်ထက်သတိပေးနေရတာဖြစ်ပါတယ်ချစ်တို့ရေတန်စင်းတို့လည်းကိုယ်တိုင်ရွေးတဲ့လမ်းကိုယ်တိုင်ရှောက်မဲ့ဒီလမ်းဘာအကြောင်းပြချက်မှတိတ်မလို့ဘူးဆိုပြီးအားအပြည့်နဲ့ဆက်လျှောက်ကြမနော်ကဲဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်ပါတော့မယ်ဘေးကင်းတဲ့တကြံကာလဖြစ်ပါစေနောက်ပတ်မှပြန်တွေ့မယ်နော်ပြန်မဆုံနိုင်သေးခင်အတင်ထားကြမယ်နော်တတအခုဆက်လက်ပြီး BNI ကစီစဉ်တင်ဆက်တဲ့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုနားဆင်ကြပါမယ်
မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဧပြီလ23ရက်နေ့အတန်လွဲ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်တဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစည်းအဝေးကိုည9:55မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ 73.80 MHz မှာထုတ်လွှင့်နေတာပဲဖြစ်ပါတယ်။ကျမအမလာဒီနေ့သတင်းတွေထဲမှာတော့ကလေးမြို့နယ်ထဲကချင်းရွာလေးမှာအင်ဂျင်200ကျော်မိရှုဖြက်စီးခံလိုက်ရပါတယ်။ချင်းပြည်နယ်ဟာခါမြို့တွင်မှာစစ်ကောင်စီခန့်ပြည်နယ်ဝင်ကြီး2ယောက်တိုက်ခိုက်ခံခဲ့ရပါတယ်။သတင်းတော်တွေထဲမှာတော့အင်းတော်ကြီးဒေသမှာအဆမတန်တိုးများလာတဲ့ရွှေတူးဖော်မှုတွေအပေါ်ဒေသခံတွေကဘလို့စိုးရိမ်မှုတွေရှိနေပါသလဲ။မွန်ပြည်နယ်မှာတော့တကြံကာလပြည်သူတွေလုံခြုံရေးအတွက်တော်လှန်ရေးတပ်ဖွဲ့တွေကဘလို့မြင့်တာရက်ခံထားပါသလဲ။လူရန်ထောက်ပံ့မှုတွေရော့နေလာတာကြောင့်ကရီးနီးယားစစ်ဘေးရှောင်တွေစာဝတ်နေရေးအတွက်ဖြည့်ရှင်ဖို့ဘာတွေလုပ်ကင်နေကြပါသလဲဆိုတာနဲ့မွန်ပြည်နယ်မှာစစ်ရှောင်အရေးလုံနေတဲ့နာမည်ထင်ရှားတဲ့ပရဟိတလှုပ်ဆောင်သူတယောက်ကိုစစ်ကောင်စီကဖမ်းဆီးလိုက်တဲ့အပေါ်စစ်ဘေးရှောင်တွေကဘာတွေစိုးရိမ်နေကြပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းကလေးမြို့နယ်မြောက်ပိုင်းကချင်းလူမျိုးတွေအများစုနေထိုင်တဲ့ပြင်းခုံလေးရွာကအိမ်ခြေ219အိမ်မြေရှုပ်ဖြက်စီးခံလိုက်ရတယ်လို့သိရပါတယ်။ပြင်းခုံလေးရွာကိုဧပြီလ12ရက်နေ့မနေ့ကစစ်ကောင်စီတပ်ဖွဲ့ကစစ်ကြောင်းထိုးဝင်ရောက်လာပြီးတော့ရွာထဲကလူနေအိမ်တွေကိုမြေရှုပ်ဖြက်စီးခဲ့တာလို့ဒေသခံတွေကပြောပါတယ်။မီးရှို့ခံရတဲ့ပြင်းခုံလေးရွာကအင်ချီအပြင်328အိမ်ရှိပြီးအဲ့ဒီထဲက219အိမ်ကိုတော့မီးရှို့ဖျက်ဆီးခံခဲ့ရတဲ့ထဲပါရပြီး109အိမ်မှာတော့အင်ချီလောက်တာကျန်ခဲ့တယ်လို့လည်းသိရပါတယ်။ကလေးမျိုးမြောက်ပိုင်းမှာမော်စီရွာမှာတတ်ဆွဲခဲ့တဲ့စစ်ကောင်စီတပ်ဖွဲ့တွေမနေ့ကမနေ့ပိုင်းကဆလို့လက်နက်ကြီးတွေတောက်လျှောက်ပစ်ခတ်ခဲ့ပြီးတော့ပြင်းခုံလေးရွာကိုစစ်ကြောင်းထိုးလာတာဖြစ်ပါတယ်။ချင်းပြည်နယ်ဟာခါမြို့တွင်မှာစစ်ကောင်စီခန့်ပြည်နယ်ဝင်ကြီး2ယောက်တိုက်ခိုက်ခံခဲ့ရလို့တရားရရှိခဲ့တဲ့အကြောင်းချင်းလူခွင့်ရေးအဖွဲ့ CHRO ကမနေ့ကထုတ်ပြန်ပါတယ်။ရသုံးမန်းချေငွေစင်းဦးစီးဌာနနဲ့စီမံကိန်းနဲ့လူမှုဝန်ထမ်းဦးစီးဌာနကဝင်ကြီးဇနီးမောင်နှံရင်မောင်း1ယောက်နဲ့လုံခြုံရေးအဆောက်2ယောက်တို့ကိုလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ဒီတိုက်ခိုက်မှုကိုဒေသဆိုင်ရာတော်လှန်ရေးအဖွဲ့ဖြစ်တဲ့ချင်းကောက်ွယ်ရေးတပ်ဖွဲ့ဟာခအဖွဲ့ကလှုပ်ဆောင်ခဲ့တာဖြစ်ကြောင်းထုတ်ဖော်ပြောဆိုလိုက်တယ်လို့လည်း CHRO ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။စစ်တွေမျိုးရေတပ်စခန်းအနီးကရွှေမင်းကန်ချောင်းထဲနဲ့ကျေးတော်ရွာမှာစစ်ပေးဆောင်တွေပိုင်ဆိုင်ခဲ့တဲ့မော်တော်ပုတ်တွေနဲ့တပံတွေကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဧပြီလ10ရက်နေ့စစ်တွေမြို့ကျေးတော်ရွာဖျားအရှိတ်ဘက်ချောင်းကမ်းမှာကန်းတင်ထားတဲ့ပုတ်တုံစီလန်စစ်သားနဲ့ရဲပူးပေါင်းအဖွဲ့ကမီးရှို့ခဲ့ပါတယ်။အခုလိုအရက်တားဆက်လေတွေကိုမီးရှို့ဖျက်ဆီးနေတာဟာဒေသခံတွေမြို့ကနေထွက်မပြေးနိုင်စေဖို့ရည်ရွယ်လှုပ်ဆောင်တာဖြစ်နိုင်တယ်လို့ဒေသခံတွေကသုံးသပ်ပြောဆိုပါတယ်။တကြံကာလအတွင်းမှာမန္တလေးနဲ့စကိုင်းအထက်ပိုင်းဟုံးမလင်းကြားလေကြောင်းခီးစင်တွေအတွက်နေရာလွတ်မရှိလူပြည့်နေပြီးလာမယ့်မတ်လမှာမှလက်မှတ်တွေကိုပြန်ပြီးတော့ရရှိနိုင်တော့မှာဖြစ်တယ်လို့လက်မှတ်အယောင်ဌာနတွေကပြောပါတယ်ဟုံးမလင်းမန္တလေးလေကြောင်းလက်မှတ်တွေဟာခီးစင်တယောက်အတွက်ကျပ်3သိန်းနီးပါးအထိမြင့်တက်နေပေမဲ့လက်ရှိအချိန်ထိခုံနေရာအလွတ်မရှိသေးဘူးလို့ဆိုပါတယ်လက်ရှိနိုင်ငံရေးအခြေအနေတွေကြောင့်စကိုင်းတိုင်းအထက်ပိုင်းဒေသကြီးဟုံးမလင်းဒေသဘက်ကိုကုန်းလန်းခီးသွားလာရေးခက်ခဲမှုတွေရှိလာနေလို့လေကြောင်းလိုင်းကိုပဲအဓိကအားထားနေရတာဖြစ်ပါတယ်လက်ရှိမှာတော့ဟ ோம் လင်းမြို့နယ်ရဲ့စစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တို့ကြားတိုက်ပွဲတွေဖြစ်ပွားနေကြပြီးကုန်းလန်းရောရေလမ်းဆက်သွယ်မှုအပိုင်းမှာပါခက်ခဲမှုတွေရှိနေတာကြောင့်ကုန်းစီစီးဆင်းမှုနှေးပါလာတဲ့အတွက်ဟ ோம் လင်းမြို့နယ်မှာကုန်းစည်းနှုံမြင့်တက်လာတဲ့ဓာတ်ကိုပြည်သူတွေခံစားနေကြရတယ်လို့ဒေသခံတွေကပြောပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါမွန်ရင်ခရိုင်အင်းတော်ကြီးဒေတာမှာဒီနှစ်စံပိုင်းကစလို့ဆက်ရနေရကြီးတွေနဲ့ရွှေတူပေါ်မှုတွေပိုလောက်လာတယ်လို့ဒေတာကန်တွေကပြောပါတယ်အသေးစိတ်အချင်းတွေကိုတော့မြစ်ကျနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်အင်းတော်ကြီးဒေတာခြေကလုံးတုံနေမမုန်ကန်ခြေရွာချလေးရမြေနေရာတွေမှာဒီနှစ်ပိုင်းကစဆက်ရနေရတွေနဲ့ရွှေတူပေါ်တွေပိုပြီးလောက်ဆောင်နေတယ်လို့ဒေတာခန်တွေကပြောပါတယ်အရင်ကသူ့ဘုံမှုမရှိခဲ့တဲ့လုံလုံချေရွာအနီးလမ်းမနဘေးကလေယာမြေနေရာတွေမှာသူတွေကာယံပြီးတော့အဘက်ဟိုရန်တရားတွေနဲ့လောက်ကိုင်းနေရဖြစ်တယ်လို့အင်းတော်ကြီးတရားခံသူကမြစ်နာတရင်ကြနေကိုအခုလိုပြောပါရယ်။ထွေနေပုံမှန်ကတော့ဘုံကဘုံကဘုံကိုင်းကဘုံကရွှေတူတာတွေကပုံမှန်ဆိုတာထက်အရန်ကမှအရင်ကထက်ကျင်းတဲ့ချင်းမှာကိုဘဟို၃၄စီးတုံးနေတာ။အဲ့မှာတူးတာကငိုကထက်ပိုဆိုတာပေါ့။အခုလမ်းဘေးနားမှာကိုမြန်မြန်ကုံအောင်တူးစားဖို့နေမှာသူတို့ကဆက်ရန်တရားကိုအများကြီးတုံးတာ။အရှင်ကတော့လုံလုံချေရွာတော်ဝိုက်ခရိယန်တင်ချိုင်းမြေနေရအနောက်ဘက်မှာသူဖို့ကြတာဖြစ်ပေမဲ့ဒီနေ့အစပိုင်းကနေလုံတုံနဲ့မမုန်ကိုင်းကြားမှာဆက်ရနေရချီတွေအုံပြူပြီးတော့အနက်ပိန်50 60လောက်အချီကိုသူဖို့နေကြတာလို့သိရပါတယ်။သူဖို့သူတွေဟာလုံတုံရွာကနယံကချောင်းရီကိုလည်းရွှေသူဘမှုအတွက်စုပ်ယူသုံးဆွဲလေးရှိရာကြောင့်ချောင်းရီတွေလည်းအရင်ကနေမတူတော့ဘူးလို့ဟင်းတို့ကြည်တဲ့ခံကလက်ရှိချောင်းရီစီစဉ်မှုအခြေအနေကိုပြောပြပါတယ်။ကကြားဆက်တော့ရောက်အခင်းကဖြစ်ဖြစ်မကောင်းတော့ဘူးနေပြီးပြစ်နေတာနေရာဒီဆိုရင်ရေတောင်မရှိတော့တော့ဘူးအခုကအဲ့ဒီရေကိုဝိုင်းပြီးယူနေကြတော့ဒီဘက်စီးဖို့တောင်မရှိသလောက်ပဲအင်းတို့ကြည်ဒီတာမိုင်းအောင်ကြေရောဘက်မှာဆိုရင်လေဒီနောက်ပိုင်းလမဘေးမောင်ထနေပေါ်ပေါ်သူဖို့နေကြသလိုရွှေသူဖို့ရာကမြေစာပုံတွေကလည်းလမချက်တောင်ပုံမြင့်သွားပြီလို့ဆိုပါတယ်အရေးကြီးရေတိန်ရမစာဒီတာအနေနဲ့တမခန့်ချရတဲ့အင်းတို့ကြည်ရင်တရှိရာဒီတာမှာရွှေသူဖို့မူတွေကိုခုမပြူချဘူးလို့စစ်ကောင်စီကကချင်ပြည်နယ်ဝန်ကြီးချုပ်ဦးခက်ထိန်နံကပြီးခဲ့တဲ့နှစ်မှာမကျနာတရင်ကြနေကိုဖြေချထားဖူးပါတယ်ဒါပေမဲ့လက်ရှိအရေးဒီတာမှာတမကဘူတော်ဒီတာဘက်မှာလည်းရွှေသူဖို့ရာတွေပို့ပြီးခြေပြန့်လာသလိုအနာသိမ့်ပြီးရဲ့နောက်ကချင်ပြည်နယ်အတွင်းမှာရွှေသူဖို့မူတွေပို့ပြီးဆိုရွာလာတာဖြစ်ပါတယ်တကြံကာလတဲ့စစ်ကောင်စီတပ်ဖွဲ့တွေရှိနေတဲ့နေရာတွေဘက်ကိုအနီးကပ်သွားလာတာမျိုးမလုပ်ဖို့မွန်တော်လင်းရဲ့အဖွဲ့တွေကပြည်သူလူထုကိုသတိပေးထားပါတယ်။ဘာလို့ဒီလိုမျိုးသတိပေးထားတာလဲဆိုတာကိုတော့တန်လွင် time ကချီလီယာသတင်းပေးပို့ထားပါတယ်။မုရုံမြို့နယ်မှာတော့တကြံကာလအတွင်းပြည်သူတွေအနေနဲ့စစ်ကောင်စီနဲ့တောက်တိုင်တွေရှိတဲ့အနီးနားနေရာတွေမှာမနေကြဖို့စစ်ကောင်စီကဆောက်လုပ်ထားတဲ့တကြံမတ်တပ်တွေနဲ့အဝေးဆုံးမှနေပေးကြဖို့မုရုံပြည်သူကာကွယ်ရေးအဖွဲ့ကဧပြီလ12ရက်နေ့မှာအသိပေးထုတ်ပြန်ပါတယ်။မွန်ပြည်ကာကွယ်ရေးတပ် MSDF တပ်မှုဖြစ်တဲ့ဒေါက်တာသီရိမွန်ချန်းကတော့တနိုင်ငံလုံးအနှံ့လောင်ကျွမ်းနေတဲ့စစ်မီးဟာမွန်ပြည်နယ်ကိုလည်းကူးဆက်လာပြီးမို့ပြည်သူတွေအနေနဲ့တကြံကာလမှာသတိဝရိယရှိရှိသွာလာနေထိုင်ကြဖို့သတိပေးပါတယ်။အခုချိန်မှာတနိုင်ငံလုံးအနှံ့လောင်ကျွမ်းနေတဲ့စစ်မီးကမိမိတို့မွန်ပြည်ကိုလည်းကူးဆက်လာပြီးမို့မွန်ဒေသမှာလည်းထိတွေ့ပစ်ခတ်မှုတွေကြိုကြားကြိုကြားဖြစ်ပေါ်နေတယ်။ဒီစစ်မီးကအရှိန်ဟုန်နဲ့မွန်ပြည်နယ်ရှိအချမ်းဟိုတိုက်ပွဲမဖြစ်သေးတဲ့ဒေသများကလည်းကူးဆက်ပြပွားနိုင်တဲ့အနေထမ်းဟိုနေ့တိုင်းလိုလိုရှိနေတယ်။သူကြောင့်မို့မွန်ပြည်သူပြည်သားများဒီတကြံကာလမှာတတိဝိရိယရှိရှိနဲ့တော်လာနေထိုင်ကြဖို့တတိပေးဟိုတိုက်တွန်းချင်ပါတယ်။စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမဲအောင်လှိုင်ဦးဆောင်တဲ့စစ်တပ်ကနိုင်ငံအာဏာသိမ်းယူခြင်းကစပြီးစစ်ကောင်စီဦးဆောင်ကျင်းပခဲ့တဲ့ရိုးရာကြံပွဲတော်တွေမှာတပိတ်မှောက်ဖို့ပါဝင်ဆင်နွှဲတာတွေမလုပ်ဖို့ဒီမိုကရေစီအရေးလှုပ်ရှားသူတွေနဲ့တော်လှန်ရေးအင်အားစုတွေကနှစ်စင်တိုက်တွန်းခဲ့ကြတာပါ။တထုံခရိုင် PDF တာဝန်ခံကိုအေးမင်းထွန်းကတိုက်ပွဲဟာနေရာမရွေးအချိန်မရွေးဖြစ်တတ်တာမို့ပြည်သူတွေအနေနဲ့စစ်ကောင်စီအဖွဲ့တွေနဲ့အနီးကပ်မနေကြဖို့တိုက်တွန်းတာပါ။ဟုတ်ကဲ့ဟိုပျော်တာလည်းကြည့်ပျော်ကြပါတော့ဟိုကိုအသက်အန္တရာယ်ကိုယ်လေကိုကူးဆိုင်ကြပေါ့ဟိုတိုက်ပွဲဆိုတာကတော့နေရာလည်းမရွေးဘူးအချိန်လည်းမရွေးဘူးလीเนาะအတနိုင်ဆုံးတော့ပြည်သူတွေမတိခတ်အောင်တော့ကျွန်တော်တို့ရှောင်ပြီးလုပ်နေတာပဲပြည်သူတွေကလည်းကျွန်တော်တို့ဘက်ကိုပြန်ကြည့်ပြဖို့တော့ပြောချင်တာပါเนาะကျွန်တော်တို့ကတော့ပြည်သူတွေကိုမတိခတ်အောင်ရှောင်တယ်ဒါပေမဲ့စစ်ကောင်စီကတော့ရှောင်တာမဟုတ်ဘူးအဲ့ဒါကိုလည်းပြည်သူတွေနေနဲ့တိဖို့လိုတယ်ပြီးခဲ့တဲ့နှစ်တကြံပွဲတော်ကာလအတွင်းမွန်ပါဝင်ရှမ်းကယားကရင်နီအေယာဝတီပဲခူးနယ်စကိုင်းတိုင်းတို့မှာစစ်ကောင်စီကြီးမှုကျင်းပတဲ့တကြံမန်းတဲ့တွေနဲ့အနီးအနားတွေမှာအကျိုးနည်းကနေအတက်နေအထိဘုံပေါက်ကွဲမှုကြောင့်အရတား50ကျော်ထဏ်ရာရပြီးဒါဇင်ကျော်သေဆုံးခဲ့ရပါတယ်စစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်နွှဲနေတဲ့ရခိုင်မျိုးသားအဖွဲ့ချုပ် ULAA ကလည်းရခိုင်မှာစစ်ရေးတင်းထန်နေတဲ့ကာလဖြစ်တဲ့အတွက်တကြံကာလအတွင်းမြို့ပြနယ်ကျေးလက်ဒေသတွေမှာလူစုလူဝေးပြုလုပ်ပြီးပျော်ပဲရှင်ပွဲတွေမလုပ်ကြဘူးဧပြီလ17ရက်နေ့မှာရခိုင်ပြည်သူတွေကိုမြစ်တာရက်ခံထားပါတယ်မွန်ပြည်နယ်မှာတော့တကြံပွဲတော်ကို2020ပြည့်နှစ်ကစပြီးကိုဗစ်ကပ်ရောဂါကြောင့်မကျင်းပခဲ့သလိုစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းကျင်းပပြုလုပ်ခဲ့တဲ့2021 2022 2023ခုနှစ်တကြံတွေမှာလည်းပြည်သူအများစုပူးပေါင်းပါဝင်ခဲ့ခြင်းမရှိခဲ့ပါဘူး
စာဝင့်နေရေးအတွက်လက်နက်ကြီးရန်ကြားကနေဂရီနီပြည်မှာရှိတဲ့စစ်ဘေးရှောင်တွေနှွေစပားစိုက်ပျိုးနေကြရတယ်လို့ဆိုပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လင်းညာအစူးစီးထားပါတယ်။ဂရီနီပြည်ဒီမော့ဆိုမြို့နယ်တွင်းတနေရာမှာရေရှည်စာဝင့်နေရေးဖြစ်ရှင်းနိုင်ဖို့အတွက်ဆွတ်ရှာတွေဟာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြားကနေနှွေစပားကိုစိုက်ပျိုးနေကြတယ်လို့ဆိုပါတယ်။တောတောင်ထဲမှာပဲဆွတ်ရှာနေကြရတာဖြစ်တယ်လို့အရေးအနည်းမရှိတာကြောင့်စိုက်ပျိုးရေးကိုလိုလိုလောလောလောက်ကိုက်ခြင်းမရှိကြဘူးလို့ຫນွေစပားစိုက်ပျိုးတဲ့ဆစ်ချောင်မျိုးသမီးတူဦးကပြောပါတယ်။ကျမတို့တွေကဆစ်ချောင်နေရတဲ့အချိန်မှာပေါ့နော်။ကိုယ်ချံကိုမေမဟုတ်တဲ့နေရာမှာရောက်ရှိနေတဲ့အတွက်မလို့အဲတက်ရှင်ဖို့အတွက်ပင်မစိုက်စားခဲ့ရဘူး။ပါလာတဲ့ဆစ်စပားတွေကလည်းစိုက်နေတဲ့ကောင်နေပေါ့နော်။အလူရှင်ရဲ့အထောက်ပတ်ကိုစောင့်မယ်ဆိုရင်လည်းလောက်နိုင်မှာလည်းမဟုတ်ဘူးလေ။အဲအကြောင်းမလို့စားရသည်ရှိအောင်ဒီຫນွေစပားလေးကိုအနည်းအချင်းပြန်စိုက်ရတာပါလို့ဝန်စာအတွက်မဖြစ်မနေစိုက်ပျိုးနေကြရပေမဲ့အသက်အနည်းကိုလည်းစိုးရိမ်နေကြတယ်လို့ຫນွေစပားစိုက်ပျိုးတဲ့တောင်သူတွေကစိုးရိမ်နေကြပါတယ်။ပြီးခဲ့တဲ့မတ်လ29ရက်နေ့မှာကစစ်ကောင်စီရဲ့ဒူမော့ဆိုမြို့နယ်ချင်းဆိုင်ခလာရ100နှစ်တက်ကနေလက်နေကြီးပြစ်ခတ်မှုကြောင့်ຫນွေစပားစိုက်ပျိုးနေတဲ့အသက်50အရွယ်ဆစ်ဆောင်မျိုးသမီးတဦးလက်နေကြီးထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံအမျိုးသားတဦးကပြောပြပါတယ်။အဲ့တော့ညစ်ပါဆိုင်တာဆိုတော့တော့ပြချေချပါတော့သူလည်းမရနေဘူးအချိန်မှာလည်းနေချီအောင်6လောက်လောက်ကြာလာရောနော်လောကသူတို့စီတဲကြာတော့ရယ်အဲ့အချိန်မှာသူမျိုးသူမီးကထီတော့ရောနော်တဲ့နေကတော့ဆွေးချာလို့မရှိဘူးလက်ရှိမှာတော့ဆစ်ရှောက်စခန်းစီတွာလာတဲ့လမ်းမဆက်သွယ်ရေးခက်ခဲတယ်လို့အလူရှင်ကနေလူဒန်းထောက်ပတ်မှုတွေလည်းလျှော့နေလာတာကြောင့်ဆစ်ရှောက်တွေဟာရေရှည်စားဝတ်နေရေးကိုစိုးရိမ်ပူပန်နေကြရပါတယ်စစ်ကောင်စီတပ်ဖွဲ့ကပရဟိတအသင်းဖွဲ့ဝင်တွေကိုဖမ်းဆီးစစ်ဆေးမှုတွေဆက်ပြီးတော့လုပ်ဆောင်နေရင်စစ်ပေးဆောင်ပြည်သူတွေအတွက်ပို့ပြီးတော့ခက်ခဲသွားနိုင်တယ်လို့ဆိုကြပါတယ်။ဒီသတင်းပေးပို့ချက်ကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကဆက်ပြီးတော့တင်ဆက်ပေးပါမယ်ရှင်။မွန်ပြည်နယ်ကျဲ့မျောမြို့နယ်မှာရှိတဲ့စစ်ဆောင်ပြည်သူတွေကိုကူညီပေးနေတဲ့ပရဟိတအသင်းဖွဲ့တွေကိုစစ်ကောင်စီကဖမ်းဆီးမှုတွေဆက်လက်လုပ်ဆောင်နေပါကကာလရှည်ကြာလာတဲ့နဲ့မြစစ်ရှောင်ပြည်သူတွေအတွက်အခက်အခဲဖြစ်သွားနိုင်တယ်လို့ဆိုပါတယ်။လက်ရှိမှာတော့ကျဲ့မျိုးမျိုးနယ်အတွင်းမှာတိုက်ပွဲတွေကလည်းဆက်လက်ပြင်းထန်နေတဲ့အနေအထားမှာရှိနေပြီးတော့စစ်ရှောင်ဒေသခံတွေကပရဟိတအသင်းဖွဲ့မှထောက်ပပေးနေတဲ့နေဆင်အခြေခံလိုအပ်ချက်တွေကိုအားကိုးနေရတဲ့အတွက်ရေရှည်မှာအဆတောင့်တဲ့စေဝါလိုအပ်တဲ့ကိစ္စတွေရှိလာနိုင်တယ်လို့စစ်ဆောင်နေရတဲ့အမျိုးသမီးတူကအခုလိုဆိုပါတယ်ဒီတိုက်ပွဲကဘယ်နေ့မှပြီးဆုံးသွားမှာကိုမသိနေဘူးအခုလောလောဆယ်တပတ်လောက်ကပရဟိတတူတွေစီကနေပို့လာတဲ့အစားအသောက်တွေကလောက်နေသေးတယ်အကယ်လို့သူတို့စစ်တပ်ကဒီလိုမျိုးစစ်ဆောင်ထောက်ပတ်တဲ့အဖွဲ့တွေကိုဆက်လက်ပြီးစားပွဲစစ်ဆေးနေမယ်ဆိုရင်တော့ကျမတို့ကအခက်အခဲဖြစ်သွားနိုင်တယ်ဘာလို့လဲဆိုတော့ကျမတို့ကသူတို့ပရဟိတကပေးတဲ့အစားအသောက်ကိုပဲအားကိုးနေရတယ်လေကျဲ့မျိုးမျိုးနယ်မှာရှိတဲ့စစ်ရှောင်ပြည်တွေအများစုကတော့ဖောင်ကြီးကျောင်းနေရာတွေမှာတိမ်းရှောင်နေကြရတယ်လို့အနီးနားသဝိုင်းမှာရှိတဲ့တောတောင်လှိုင်ကူနေရာတွေမှာလည်းတိမ်းရှောင်နေကြရပါတယ်စစ်ရှောင်တွေကိုကူညီပေးနေတဲ့တောက်တာအောင်နေဦးကိုတော်လရဲတပ်ဖွဲ့တွေနဲ့အချိန်ဆက်ပြုတ်လုနေတဲ့ဆိုတဲ့အစွဲဆိုချက်နဲ့စစ်ကောင်စီကဖမ်းဆီးခေါ်ဆောင်တော်တဲ့နောက်ပိုင်းမှာမြေပြင်မှာပရဟိတအဖွဲ့တွေကလည်းလွတ်လပ်စွာလှောက်ရှား권မရနိုင်ဘူးလို့အချားစစ်ရှောင်နေတဲ့အမျိုးသမီးတဦးကဆက်လက်ပြောထားပါဗျ။တော်တာအောင်နိုင်ဦးကိုဖမ်းခံရတယ်လို့ကြားသိရတဲ့နောက်ပိုင်းမှာပရဟိတအဖွဲ့အကောင်လုံးကလက်နေကြတယ်။စစ်ဆောင်ရှိတဲ့နေရာတွေကိုလာကြတယ်တဲ့။ဘလိုမျိုးလုပ်ငန်းကိုဆက်လုပ်သွားရမလဲဆိုတာကိုပြန်စဉ်းစားရတယ်။အခုလောလောဆယ်ကမလှောက်ရှားရဲနေတော့ဘူးဟုတ်လက်ရှိပြည်သူတွေခက်ခဲကြုံတွေ့နေရတဲ့အခြေအနေမှာပြန်လည်နေရချထားရတဲ့ဆောင်ရွက်ပေးနေတာမရှိတဲ့အပြင်ကိုကူညီပေးနေတဲ့အသင်းအဖွဲ့တွေကိုလည်းစစ်ကောင်စီဘက်ကပိတ်ပင်တားမြစ်နေတဲ့အနေအထားမှာရှိနေတယ်လို့လည်းဆက်လက်ပြောထားပါဗျ။ကျင့်မျောမျိုးနယ်အတွင်းကဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်တရက်ခံပြည်သူတွေထောင်ထဲချီစစ်ရှောင်နေရပြီးတော့ပြန်လည်ထူထောင်မှုလှုပ်ဆောင်ဖို့အဖက်ဖက်ကအစင်ကုန်မှုတွေနဲ့ကြုံတွေ့နေရတယ်လို့စစ်ရှောင်အရေးကူညီသူတွေမှသိသိရပါတယ်ရှင်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:15 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်တိုင်းနာသတင်းတွေနဲ့တိုင်းနာစီစဉ်တွေကိုစီစဉ်တက်ဆက်ပေးနေတဲ့ PNN Radio ကိုနားဆင်ခဲ့ကြရတာပါ။ကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေ၊သတင်းဆောင်ပါတွေ၊ဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကို101 FM Facebook Page ရဲ့ Messenger နဲ့အတူမြစီမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရရှင်။မြစီမရေဒီယိုရဲ့ဒီကနေ့ညစီစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုစိတ်နှစ်ပါးချမ်းသာချမ်းသာကြပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမ3000မဂါဟက်စ်ကနေပြီးတော့ထန်းယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုနားမစင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Mommy Page, 108 Page, မြစီမ YouTube Channel, မြစီမ Website Podcast, Application Podcasts, Anchor Podcast တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်။